ရောက်လာတဲ့ rank တစ်ခုရှိပါတယ်ရောက်လာတဲ့ role တစ်ခုရှိပါတယ်အဲ့ဒီ role နဲ့ rank နဲ့လိုက်တယ်ပေါ့နော်ကိုယ့်ရဲ့ talent တစ်ခုဖြစ်လာတဲ့အပေါ်မှာမူတည်ပြီးတော့အဲနှစ်ခုလုံးမှာအလုပ်တွေလုပ်နေပါပါဟိုအလုပ်သိတဲ့အလုပ်ပေါ့ဥပမာဒီပွဲမှာတချင်းဆိုရမယ်ဆိုလို့ရှိရင်လည်းတချင်းဆိုလိုက်တာမျိုးပေါ့အခုအဲရွှဲဖန်ရဲ့ 8th anniversary မှာလည်းအင်ချင်တဲ့တချင်းလေးတစ်ပုတ်ပွဲဆိုထားတယ်ပေါ့နော်အဲအဲ့လိုမျိုးပါပဲဟို talent ရှိတဲ့အရာမှန်တယ်မြောက်ကိုလုပ်ကြည့်မှာပါအားပေးတဲ့ပရိသတ်ဟိုရှိရဲ့လက်ခံတယ်ဆိုလို့ရှိရင်တော့ဟိုတခြားအရာတွေကတော့ဟာမိုင်နာပေါ့နော်ဒီအရာအနုပညာတယုတ်ဆောင်တဲ့ MC ကတော့ major ပေါ့အဲ့လိုပုံစံပါပဲဗျဟုတ်နောက်ပိုင်းနေဆိုလို့ရှိရင်တော့လာပါလိမ့်မယ်ဘလို character တွေနဲ့ကျွန်တော်ဆက်ပြီးတော့ရှေ့ဆက်သွားမယ်ဆိုတာလေအဲဘလို character မျိုးတွေနဲ့အဲချပြမလဲဆိုတာလေဟိုနောက်မှတွေ့ရမှာပါဗျဟုတ်အများကြီးပဲလေ့လာရပါတယ် filter တွေလည်းအများကြီးခံရပါတယ်ကိုယ်တင်ပေးထားတဲ့ role နဲ့ကိုယ်လက်ခံရတဲ့အလုပ်ပိုင်းခြားတွေလည်းအများကြီးကွဲပြားခြားနားလာပါတယ်ဟိုအများကြီးလည်းလေ့လာလိုက်စားမှုတွေအများကြီးလည်းရှိလာပါတယ်အဲနောက်တစ်ခုကဟိုကျွန်တော်ဒီလိုမျိုးအလုပ်တွေဆိုတော့ဟိုဘွေးတစ်ခုလို့ပေါ့နော်အဲကျွန်တော်တို့ BSc တို့ chemistry တစ်ခုခုပေါ့ရပြီးပြီဆိုရင်တော့မှကျွန်တော် PhD ထည့်ယူလို့ရတယ်လို့ပါပဲဟုတ်ချီးကျူးမှုအရင်ဆုံးကျေးဇူးတင်ကြပါတယ်လုံနိုင်ခဲ့တယ်ဆိုတာလဲဟိုဆရာကောင်းသမားကောင်းကလည်းသေချာတင်ပေးတာကိုကိုမင်းကလည်းသေချာတင်ပေးတယ်အနီဆုံးမှုကလည်းဟို dialogue ပြောတဲ့လေယူလေသိန်းကစာသေချာတင်ပေးရဲ့အဲ့တော့ဟိုရှက်နေပြီမဲ့လဲနောက်ဆုံးတော့ပေါ့အထက်က energy တခုထုတ်လိုက်ရတာပေါ့နော်ငါမလုပ်ရင်ဒီခန့်ကြော်တူးရမှာမဟုတ်ဘူးဆိုတော့အစိတ်ကိုမွေးလိုက်ရတဲ့အခါမှာအဲ့ခန့်ရသွားတာကျွန်တော်ရဲ့ဒီ local ရ senior တွေလည်းကြည့်ရတယ်ဟို Hollywood ကဟိုတရုတ်ဆောင်တွေလည်းအများကြီးကြည့်ရတာပေါ့နော်အဲ့ဒီဟာတွေကိုအကုန်လုံးခေါင်းထဲမှာမှတ်ထားပြီးတော့ဟိုပြန်ရောထုတ်လိုက်တဲ့အခါမှာဟိုကိုအဲ့ဒီလင်းဦးမောင်တယောက်ထွက်လာတာပေါ့နော်ဟုတ်ကျွန်တော်အောင်ခင်မင်းအနေမှာဒီလိုမျိုးအလားတူတဒံပေါ့ပို့ပြီးတော့လည်းဇယုတ်ပို့ပြီးပြင်မယ်ဆိုလို့ရှိရင်တော့လက်ခံမင်းပါပါဟိုဒီတိုင်းပုံစံမျိုးကြီးဆိုရင်တော့ကျွန်တော်နည်းနည်းပြန်စဉ်းစားမယ်ပိုင်းရှိပါတယ်ဒါပရိသတ်ကဒီရတာကိုခန်းစားပြီးပြီဆိုတော့ဟုတ်